လာလာတော့ညီကုံမနှမပေါင်းนูဒီနေ့အပ်ပေးတဲ့အင်္ဂလီတရားတော်မှာစေကျော်ချင်းပေးသူရှင်ယောဟန်ကနောင်တရကြဖို့အတွက်လူတွေကို၃ပြေးဆုံ့มาပါတဲ့သူကိုယ်တိုင်းကလည်းပဲကလအုံမွေးနဲ့ရက်လုတ်ထားတဲ့ဝစ်လုံတော်ကိုဝစ်ဆင်ပြီးခါမှလည်းပဲတေခါစီကျိုးကိုစီးပါတယ်အစားတော့ကိုကြီးလိုက်ရင်လည်းတက်မဲ့စရာမကောင်းတဲ့ကျိုင်းကောင်နဲ့ တော်ပြားရည်ကိုໝີແວແດ່လို့ပဲດ້ວຍရပါတယ်.ອາ제ကြီးတဲ့ອ່ຈັກກະໂຍຮັນອີ່ເນລູລີໂອອຈິນປ້ານເລບຸຊົ້ມມາຍຸນຕາມກະຕູໂກດາຍກາແລເບມີມີບົວໂອໂຕເຕ່ອອງຈິນເກດେ.ດີລູເລົຶກຊິນອະພິ່ນຕຸ່ເອສັນນະມຸນາຈ້ອງລູລີໂອພະພ ્યા ຊິນທັນອູ້ສ່ອງຂໍຫນາຍແກບາແດ.ຟາເຣຊີອູດີເນຊາເດອູໂຣໂກ နဝနာတရားနဲ့ပြသက်ပြီးသူဘာဆိုလိုသလဲဆိုတဲ့အဓိပ္ပာယ်ကိုလည်းပဲရှင်းလင်းစွာဓတိပေးဟောကြားခဲ့ပါတယ်။မင်းတို့ယုံကြည်သလိုတရားဥပဒေတွေကိုစောင့်သိနေအာဗြဟံရဲ့တားဖြစ်လို့ဇူးလူမျိုးဖြစ်နေလို့ဖခင်ကမင်းတို့ကိုကယ်တင်မှာမဟုတ်ဘူး။စင်မှန်နဲ့ပြောင်းလဲခြင်းဆိုတာသဘောတရားခံယူချက်ပြောင်းလဲခြင်းနေထိုင်မှုဘဝတတပြောင်းလဲခြင်း ထွက်လာတဲ့အတီးအပွင့်အချိုးဆက်ကမြင်ရတဲ့အခြေအမြင့်ကနေပြီးလုံးဝပြောင်းလဲမှုကိုဆိုလိုတာ။နောင်ခါမှသခင်ယေຊုမိန်ကြားသလိုပဲအသီးမှအပင်ကိုသင်တို့တည်ကြရမယ်။သခင်တခင်လို့ခေါ်သူတိုင်းကောင်းငင်ကိုဝင်ရမှာမဟုတ်ဘူး။တိုးတော်ငါရဲ့ခမည်းတော်ဖခင်ရဲ့အလိုတော်ကိုဆောင်ရွက်သူသာဝင်ရမယ်ဆိုတဲ့အဓိပ္ပယ်မျိုးနဲ့ဓတိပေးဟောကြားပါတယ်။နောင်တရကြ။ သာကပိုပြီးကောင်းတဲ့လူတစ်ယောက်ဖြစ်ဖို့ကျွန်တော်တို့နေ့စဉ်ကြိုးပမ်းရပါမယ်ဒီနည်းနဲ့ပဲလူတွေကိုဖះယှဉ်ထံဥဆောင်ခေါ်နိုင်မယ်ဒီနည်းနဲ့ပဲကိုယ်တော်နဲ့နှိဆက်အောင်မိမိတို့ကိုယ်ကိုယ်စောက်တီနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်နောင်နာတရားနဲ့ပြောင်းလဲခြင်းကိုကက္ကစကိုက္ကစပြီးပြုလုပ်ကြပါစို့ ခ वान နေရအနှံအပြားမှာလူငယ်တော်တော်များများကဆေးမင်းကြောင်းနေထိုးကြတယ်ငယ်တော့ရွယ်တော့မှာအသားကြီးတင်းတင်းညင့်နေကြီလို့ကောင်းပါတယ်တိုးတော်လဲပဲသူတို့တွေအသက်ကြီးညင့်လာတဲ့အခါမှာရခင်ကလက်မောင်းနေမျက်နှာတွေရင်ဘက်နေကြောမှာထိုးထားတဲ့ဒီဆေးမင်းကြောင်းတွေကိုပြန်လဲဖျက်ချင်ပြီမဲ့ဖျက်လို့မလွယ်ပါဘူး လာလူပါပဲကျွန်ုပ်တို့ရဲ့ဘဝတတ္တမာလည်းပဲအ ਨੇ နဲ့အများစိတ်မကောင်းဖြစ်เสียနောင်တရเสียအမားများကျွလွန်မိတတ်ပါလေဒီအမားများကိုဘဝထဲကနေဖြတ်သိမ်းနိုင်မေဆိုရင်ဖြတ်သိမ်းကျင်ကြပါလေဒီအမားတွေအတွက်စိတ်မကောင်းဖြစ်ပြီးတော့မှနောင်တရပေမယ့်ဒီအမားတွေပျောက်ွယ်သွားအောင်ဘယ်လိုလုံဆောင်ရမလဲဆိုတာမသိပါဘူးဒီအမားများကိုမေ့ထားလိုက်ခြင်းအဖြစ် นองดะส่่มกองพืชหญ้าจีนโกพ้งพี้ท้าบิเมละเวเยเด้มาหมยกท้าเดะอลางกองโลเวอฉิงตานยิน้อเปียนปอลาแดปาเรมิมี่เยออเป็ดอมาดิโกวนขันปีพยาธะคินท่านมาอข่วนลุจินตองขันโบอเป็ดข่วนลุจินขันยยงเนมะปี้เดเวบวาดิตะพันธ์สติ่นโบยะนีจ้างซารอกะจะนุดโกดริเป้เนบาระนีลัน ตนသင်ပေးပါတယ်ဒီအတွက်အမိအင်းတော်ကြီးကအာဝင်2အချိန်ကာလကိုနှစင်နှစ်တိုင်းသတ်မှတ်ထားပေးခြင်းဖြစ်တယ်ဖရာသခင်ကကျွန်ုပ်တို့ကိုကြီးမားတဲ့လက်ဆောင်ပေးနေတာကိုဒီအချိန်ကာလကနှိုးဆော်နေပါတယ်ဒါမှမကသီးဘူးဒီအာဝင်2အချိန်ကာလမှာဒီကြီးမားတဲ့လက်ဆောင်တွေကိုအသုံးချဖို့အတွက်လဲပဲကျွန်ုပ်တို့ကိုတိုက်တွန်းနေပါတယ်ဒီတိုက်တွန်းချက်ဒီအတိုင်း ဆောင်ရွက်မယ်ဆိုရင်ကျွန်တော်တို့ရဲ့စိတ်ရဲ့ငြိမ်းချမ်းသာယာခြင်းကိုရပြီးတသက်သဲမှာပဲနောက်ဆုံးစီရင်ခြင်းအတွေ့မိမိကိုယ်ကိုပြင်ဆင်ရလဲပဲရောက်ပါတယ်ဟာရင်တူအချိန်ကာလမှာဖျားသခင်နဲ့ပြန်လဲကြည်အေးဖို့ကျွန်တို့ကိုဖိတ်ခေါ်နေပါတယ်တောမသာလင်းယေရှုသခင်ရဲ့ပထမအကြိမ်ကြွလာခြင်းနဲ့ဒုတိယအကြိမ်ကြွလာခြင်းကို ဝမ်းမြောက်ဝမ်းသာကြိုးစုံနိုင်မှာပဲဖြစ်ပါတယ်အမားများပြည့်နေတဲ့ဒီဘဝဟောင်းကိုစွန့်ပြီးဘဝသစ်တစ်ခုပြန်လဲဆாတင်ထိုင်ဖို့အတွက်အခွင့်အလန်းပေးတဲ့ဖះရှင်ကိုယ်ယေရှုတင်ကြပါစို့ဒီလက်ဆောင်လေးအတွက်ဝမ်းမြောက်ကြပါစို့အာဘတ်ဖြစ်ခြင်းဆက်ကရမန့်ထူးကိုပြုလုပ်ခြင်းဟာဘဝသစ်တစ်ခုအတွက်ပြန်လဲတည်ဆောက်ရမှာအကောင်းဆုံးသော닐န်ပဲဖြစ်ပါတယ် အမားရင်တွေအတွက်နောင်ဒရာကောင်းခြင်းတွေနဲ့ခြေလှမ်းဆကြပါစို့